တဲ့ရကြီးလာတဲ့အမေတွေကတခါကျချင်းကလေးတွေပြန်ဖြစ်သွားတယ်လေကလေးပြန်ဖြစ်သွားပြီးတော့ကျွန်တော်တို့တွေကလူကြီးတွေပြန်ဖြစ်သွားတယ်အဲသူတို့ကိုလိုက်ပြီးဂိုင်းလုပ်နေရအောင်နော်ဟာအမေတောင်ဆန်းနေတောင်မလုံးနေတောင်းနေရပါသေးလို့နေပါရှိနေဟာအဲ့ဒါမျိုးပေါ့နော်ပရိုဘလမ်တွေအများကြီးပေါ့နော်ဘာပြောချစ်စရာကောင်းမှန်းဒီတန်လေးတွေကိုကြားချင်ပါတယ်အမေဆူတွေတွေလည်းအများကြီးကြားချင်ပါတယ်နော်ဘယ်လ
ကျွန်တော်အမေကတော့ကျွန်တော်နဲ့ခုရဲ့အတူရှိတော့မှာပဲကျွန်တော်အဖေကတော့မရှိတော့ပါဒါပေမဲ့နေ့စဉ်အမေနဲ့တူနေတဲ့အချိန်မှာဒီအသက်ရဲ့ကြီးလာတဲ့အမေတွေကတခါကျချင်းကလေးတွေပြန်ဖြစ်သွားတယ်လေကလေးတွေပြန်ဖြစ်သွားပြီးတော့ကျွန်တော်တို့တွေကလူကြီးတွေပြန်ဖြစ်သွားတယ်အဲသူတို့ကိုလိုက်ပြီး guide လုပ်နေရတော့နော်ဟာအမေတော်မစားနဲ့ဒါမှမဟုတ်လေတော့နေရပါသေးလို့နေပါရှိနေတာဟာအဲ့ဒါမျိုးပေါ့နော် problem တွေအများကြီးပေါ့နော်ဘာပြောချစ်စရာကောင်းမှန်းဒီတန်လေးတွေကိုကြားချင်ပါတယ်အမေဆူတွေကလည်းအမြဲတမ်းကြားချင်ပါတယ်ပေါ့နော်ပြောရင်ပြောရင်ငိုတော့ငိုချင်လာပြီ။အာတကယ်ပြောမယ်ဆိုတော့အမေအကြောင်းပြောမယ်ဆိုတော့အမေတွေကတော့အများကြီးပေါ့ everybody ပေါ့လူတိုင်းရဲ့အမေပေါ့ all mothers are same ပါပဲ။ဒီကိစ္စပြောလို့ရှိရင်အမေဖေမရှိဘဲနဲ့ကျွန်တော်တို့ဖြစ်မလာဘူးပေါ့နော်။အဲကျွန်တော်တို့ချစ်တဲ့အနန္တတကုတော့ရှင်မြတ်စွာဘုရားရှင်ကနေပြီးတော့ကျွန်တော်တို့ဒီလောကမှာလူဖြစ်ဖို့အတွက်အမေနဲ့ဖေကိုပေါင်းပေးရတယ်။အဲဒီအချိန်မှာကျွန်တော်ကလူဖြစ်လာပါတယ်။လူဖြစ်လာပြီးတော့ဆိုးတာတွေဟာလာ naughty ဖြစ်တာတွေမရိုင်းနာတွေအကုန်လုံးအရာတွေအားလုံးသူတို့ပြုပြင်ပေးလာပါเนาะအကြောင်းရတော့အကြောင်းရတော့ဆရာတွေကလည်းပြန်ပြီးတော့ကျွန်တော်တို့ပြန်ပြုပြင်ပေးလာပါเนาะဘာပဲပြောချက်ချင်းပြုပြင်လို့ရတဲ့တာမင်းဖြစ်သလိုချက်ချင်းပြုပြင်လို့မရဘဲနဲ့တချိန်ကြံတမ်းမှာသူကသူခလုတ်တိုက်လဲပြီးပြန်သတိရသွားပြီးတော့သူကသူပြန်ပြုပြင်သွားတဲ့ကောင်းလေးလည်းရှိတာပါเนาะကျွန်တော်တို့လည်းဒီလိုပါပဲဆိုးခဲ့တဲ့တာမင်းလည်းပါပါတယ်ကျွန်တော်တို့ကလမ်းသေးတွေပါဒါပေမဲ့လည်းဘာပဲပြောအမေဖေရဲ့ဇကားကိုအဲ့တချိန်မှာတွားပြီး hit ဖြစ်လိုက်တဲ့ချိန်မှာဒုံးဆိုအဲ့ချိန်မှာပွင့်သွားတဲ့ချိန်မှာလမ်းပြန်တဲ့သွားတာเนาะဒီလိုပါပဲတာမင်းတွေကဘာပဲပြောနေ့ရက်တိုင်းဟာအမေရှိနေရဲဆိုတာလေးကိုသိရတဲ့အတွက်ဘာပဲပြောကို့မှာအားတစ်ခုရှိတာပေါ့ဟုတ်တယ်မလားဒါက loss ဖြစ်သွားပြီသူတို့အိမ်ပြန်သွားပြီပေါ့နော်ကောင်းကင်နိုင်ငံတော်ပြန်သွားပြီဆိုတဲ့အချိန်ကျရင်ဒါကသူဆူတာလေခံကျင်လို့ခံလို့မရတော့ဘူးလေအမေကျွန်တော်ဆူပါအောင်လို့လည်းဆူမဲ့လို့မရှိတော့ဘူးပေါ့နော်အဲ့လိုမျိုးပေါ့နေ့စဉ်တိုင်းမှာအမေနဲ့အတူရှိနေရတဲ့တာမင်းတွေကဒီတန်ဖိုးနားလဲပို့လို့ပေါ့နော် second တိုင်းမှာအမေရှိနေဝှက်နော်ဘလို့အချိန်မှာပဲဖြစ်ဖြစ်အမေလို့သူပြီးအမြဲတမ်းသားမီးရဲ့အတွက်ဆူတောင်းမိနေတဲ့အမေတွေပဲဖြစ်တယ်လေ။ဒါကြောင့် I love my mom ကျွန်တော်အမေကအခုတည်းသချင်းဆိုတော့သူကမေရှင်သချင်းတွေပဲကြိုက်တယ်လေ။အခုတည်းဆိုတော့အဲ့ဒါဘလို့ပဲပြောပြောကျွန်တော်တို့ဒီအနုပညာသွေးပါလာတာညီကိုတွေကလုံးအနုပညာသွေးပါလာနေသိမိုးဆိုတဲ့ဒီနေ့ဒီဥက္ကာရုံနဲ့တီးနေတော့ပေါ့နော်။အဲ့တော့တော်လာအောင်ဆိုတဲ့တီးနေတော့ပဲအဲ့တော့ကျွန်တော်တို့တွေကအဖေရောမေရောအဖေကတကယ် artist ကြီးပေါ့ပကြီးဆရာကြီးဦးအောင်တန်းသိ special makeup artist ရရှင် writer ထောက်လုပ်သူဖြစ်ခဲ့တယ်ဆိုတော့အမေကလည်းအဖေကိုပါရမီဖြည့်ပေးဖြစ်တယ်သူကိုယ်နဲ့ကလည်း art ကိုအယံဝါနာပါဆိုတော့အဲကျွန်တော်တို့တွေက artist တွေဖြစ်လာတယ်နော်အဲအဲ့ဒီအချိန်မှာကျွန်တော်တို့လွတ်လပ်စွာပေးလို့တဲ့လွတ်လပ်စွာ looking ပေးတဲ့အဖေမေပေါ့နော်တချို့အဖေမေကြတော့ဒေါက်တာပဲဖြစ်ရမယ်မင်းပန်ကားအောင်မှထိုင်မယ်ကျွန်တော်တို့ခေတ်ကပန်ကားပဲရှိတော့နော်ပန်ကားအောင်မှထိုင်မှာမဖြစ်တယ်ဗောနော်မင်းကြောင်းပွဲရအောင်လုပ်ပါဘာညာပေါ့ပြောခဲ့တာဗောနော်တချို့ဖေမီတွေအလိုအတင်းကျက်တဲ့အတွက်ကိုကျွန်တော်တို့ဒီရွှေရှင်မင်းသားညီကိုတွေထဲမှာလည်းဒေါက်တာဖြစ်သွားတဲ့မင်းသားတွေအများကြီးရှိပါတယ်ဒါပေမဲ့ဒေါက်တာမလို့မင်းသားဆက်လုံးနေဗောနော်ဆိုတော့အဲ့လိုမျိုးပေါ့ကျွန်တော်တို့တွေကပြန်စဉ်းစားမယ်ဆိုလို့ရှိရင်အရန်တွန်းအားပေးပြီးတော့ကိုလိုချင်တာမိဘလိုချင်တာတွေကိုတွန်းအားပေးတယ်မိဘရှိသလိုတချို့ကတာသမီးရဲ့အရေးချီကိုကြည့်ပြီးတော့ဒီခြားတဲ့ဒီတာသမီးကတော့ဘာဖြစ်တင်နေသူလှုပ်ပေးတဲ့နယ်တဲ့သူတွန်းအားပေးတဲ့နယ်နော်သူအလိုကိုလိုက်တဲ့နယ်ဆိုတာမျိုးပေါ့နော်အဲ့လိုတွေးတဲ့မိဘတွေလည်းရှိတော့အဲ့တော့အမေမှလည်းနှစ်မျိုးရှိတယ်လို့အဖေမှလည်းနှစ်မျိုးရှိပါတယ်ပေါ့နော်သူကတော့တကယ်မိခင်ကောင်းမှာဘာကြောင့်လဲဆိုတော့ကျွန်တော်ဂျပန်86ကနေပြီးတော့95အထိ10နှစ်လောက်သွားနေတဲ့အချိန်မှာကျွန်တော်ပတ်စံလည်းပြန်မပို့နိုင်ဘူးဘာမှမပို့နိုင်ကျွန်တော်ရုပ်ရှင်ပညာနဲ့ဓာတ်တွေပဲကျွန်တော်သင်နေတဲ့အချိန်မှာငါကြော်လည်းမနေဘူးသူပေးစရာရှိတာပေးဝန်ဆောင်စရာရှိတာဆောင်တဲ့အတွက်ကိုကျွန်တော်ကအဲ့ပတ်စံတွေကိုကျွန်တော်မိသားစုတည်းမသုံးနိုင်ခဲ့ဘူး။ဒါပေမဲ့ဒီချိန်မှာမိခင်ဖြစ်တဲ့ကျွန်တော်မျိုးသမီးကဒီကလေးနှစ်ယောက်ဂျေးမီနဲ့မီရှယ်တို့ကိုစာပြတယ်၊အင်္ဂလိပ်စာပြတယ်၊မြန်မာတန်မာဝန်တန်းလုပ်တယ်။ဒီစူးစမ်းရေးတယောက်တည်းစူးစမ်းပြီးတော့ရုန်းကန်ခဲ့တဲ့ဆယ်နှစ်တာကိုကြည့်လိုက်လို့ရှိရင်သူ့မြေတာကျွန်တော်တို့လိုက်ရှင်လို့မရဘူးနော်။ဆိုတော့နောက်တစ်ချိန်မှာဒီကောင်လေးလူပြိုဘွားဖြစ်လာတယ်၊ပြိုဘွားဖြစ်လာတဲ့အချိန်မှာသူနေစဉ်စူတောင်းနေတာကြီးကျွန်တော်ကြားတယ်လေ။သူ့သားတွေလမ်းကြောင်းလွဲသွားမှာ၊မဂျေးမီလမ်းကြောင်းလွဲသွားမှာဂျလီဖြစ်သွားမှာဂျလီဘီဖြစ်သွားမှာဓာရီပေါ့နော်ဓာရီကိုနေ့စဉ်ခါတူသူရဲ့ယုံကြည်တဲ့ဖျားရှင်အောင်မှာသူတောက်လျှောက်နဖူးတိုက်တာပေါ့နော်ဓာရီကတကယ်ကြီးမားတဲ့မိခင်မေတ္တာတွေပဲလေမြို့သမီးတွေဆိုတာပေါ့
အမျိုးသမီးရဲ့ super power ကတော့မေတ္တာပဲ။ဥရှ်